นี่จะไอ้คันมานี่จะบ่ดูบ่ไม่ปะตังเงินจิ๋นนี่แหละเตียวมาไม่อยากติวดานี่จิไอ้คันแลหุบเตียวยงคันแลหุบเตียวไอ้คันแลหุบเตียวทําเมนซาคันแลหุบเตียวซอนี่จิไปไสไม่ได้เยมาเลยสิอ่ะไอ้จิปုတ်คันน่ะอะนี่เนาะไอ้ยอมมาสุดเลยดานี่จิคันมาเปลี่ยนไล่ตาอ๋อแมงคลีแลไม่ส่องนี่แมงคลีไม่ส่องเนี่ยด้วยป้ายอย่างไม่ต้องน่ะติชาไอ้เราดีไซน์นั้นนี่จิอวายอย่างต้องล่ะสออวายอย่างจิอวาเนี่ยอะเปียเนี่ยนี่จิผ่าไล่ ตัวไอ้คนนะเฮ้ยเดี๋ยวดีแค่นี้ส่วนเชียร์ด่านี่จีเอแฟนนี่ไปถ่ายพิซซี่กงด่าอยากได้ไปส่งนี่จีเนียนก้ามาไม่รู้พี่ตีอะไรวะเนาะนี่จีแฟนนี่ไปถ่ายพิซซี่กงเชียร์ด่านี่จีกงนี่ว่าดีฮะนี่จีอยู่วาเลนไทน์นี่เนาะแล้วสาวดีฮะอ่าเลยตัวนี่จูเดนยาวนี่ยังไม่เกิดดีลูกสาวสูงเลยจะเนี่ยไอ้คนนั้นนี่จีแฟนนี่ไปถ่ายพิซซี่เลยวะที่ถ้านี่จีสาวสินี่วะไอ้ยันว่าเราสาวสินส่วนวิวเราดอ แม่ก็จริงสาวไปสิเพราะฉะนั้นจะแม่ก็จริงยันพัดนะนับไปจากที่โอเชียนไซด์ไลน์เฉยมานี่จะจ่ายดอกอู้ว่านี่จะวุ้นทุกผ้าผูกสาบอยู่ไอ้บ้านเนาะจีสาบีตุ้ดได้ยาดอกกงน้าเลยอะไม่ติดติดเนี่ยเฉยมานี่จะวุ้นทุกอีสาบพลายไอ้บ้านนี่จะวุ้นทุกอยู่ปูบีอ่ะใจไหลวุ้นทุกยาดอกติดไอ้บ้านเออวุ้นทุกผ้าผูกส่งนี่จะจีน้าเลยมาเออวุ้นทุกสาวเลยกายมีฟิลโลเชียนยันฟิลโลก่อนไอ้เนี้ยเนี่ยเป็นว่ามันตัวเราเนี่ยจะไอ้
အိတ်ခန်းကတော့ဒါကတော့ beauty mind niji ရဲ့ဖြစ်တည်လာမှုအစအဆုံးတော့နော်ဒါ niji ရုံးခန်းပေါ့ကျောင်းခုနပြောလို့ရေကြီးခန့်ကြီးရဲဒါပေမဲ့ PC PC ကအကုန်ဒေတာလုတ်ထားတယ်။အဲ့တော့ဒါပေမဲ့သူကနေကြအဲ့လိုမှုရဆိုလို့ရှိရင်လို့ပျော့ပြီးအဲ့လိုဝင်သွားတဲ့မှုရမျိုးအရင်ကြိုက်တယ်။ပြီးတော့နေကြအရင်အိတ်ကျန်တော့ငငယ်လေးရအမေက2ယောက်ဤကနေနဲ့ပဲထား။ဘာလို့ဆိုတော့ဒီလိုအိတ်တယ်နော်။နေလေဒီလိုဖြစ်သွားတယ်။ညာကြိုက်ခေါင်းထဲမှာနေအဲ့လိုအဲ့လိုဟာရနော်။အခုဒီလေအဲ့ဒါပေမဲ့အဲ့လိုအိတ်တယ်ဆိုတော့အိမ်မှာမရအောင်အဲ့လိုကတင်စုံ2ယောက်ဤကနေနဲ့ပါ။အဲ့ဒါလေးကနေကြီးကိုယ်ပစံတကိုယ်ပဲထားတာ။ဈေးနည်းနည်းကြည့်လို့ဘရန်ဒောင်းနေကျသိမ့်မထွက်ဖြစ်ဘူးပြီးတော့အရန်ပူတော့လေတခုလုံးမှန်ကပ်ပြီးတော့ EGD မှာဆိုအလုပ်လုပ်တယ်ဟိုမှာအလုပ်လုပ်ကအရန် editing ထိုင်ရတော့ဟိုမှာအလုပ်လုပ်ကပြင်ပြီးဆိုနေဒီမှာ editing ထိုင်နေပြီးရင် EGD speaker လေးယူရဲတချင်းနာထောင်နေ EGD ဇုံလေးနဲ့နေကြအစိမ်းကိုပြင်းရအဓိကဥအိမ်ကိုနေခြင်းအောင်နေတယ်တမင်တသက်ကိုဖန်ပြီးတယ်ပြီးကိုကြိုက်တဲ့ဟာလေးကိုထည့်ရတယ်မဟုတ်လို့ရှင်အပြင်သွားရယ် coffee ဆိုင်ထိုင်နေဆိုပတ်ဆက်ကိုအဲ့အိမ်မှာပဲကော်ဖီတောက်တယ်ကော်ကိုအိမ်မှာကိုနေခြင်းတဲ့ပုံလေးနေလို့လုပ်ထားတယ်ပြီးတော့အခန်းနေဖွဲ့ကြည့်ပုံတော်တော်များများလေးကြာဓာတ်ပုံရိုက်လို့ကောင်းလို့ထားတယ်။ဟိုဓာတ်ပုံရိုက်လို့ရှင်လှအောင်ပေါ့နော်။ပြီးတော့တောင်မျိုးစုံလုံထားတာဖြစ်တဲ့အတွက်ရိုက်ဆရာနေရာလေးပုံများတာပေါ့။အဲဆိုတော့အပြင်မှာဓာတ်ပုံရိုက်ရတာမလွယ်ဘူးလေ။အများကြီးနေရာမှာရရတယ်ဆိုလို့ရှင်လည်းဘာပြော credit ပေးရတယ်။ပြီးရင်ကိုလိုချင်တဲ့နေရာမရအောင်လေ။ပြီးတော့ public area ကြာတော့လေလူတွေရမ်းရှုပ်တယ်တော့ကိုယ့်အိမ်လေးမှာပဲကိုရအောင်နေချင်ဖန်တီးရယ်။ဒါရောနေချင်အိတ်ခေါ့ပေါ့နော်။ဒီထဲမှာဆိုလို့ရှင် make up ပစ္စည်းအကုန်ရှိရအရင်တော့ကျတော့ဒီ makeup ပစ္စည်းကိုနေကြလေ blogger ဖြစ်မှစဆူတာမဟုတ်ဘူးနေကြီးဝါဒနာကိုကအရာ makeup တွေဝါနာပါဖြစ်တဲ့အတွက် major makeup တွေတော့ရှောက်ဆူရယ်အခုလဲကျတော့ကိုယ့်လောက်ကဒီလုံးနဲ့ပတ်သက်လာပြီဖြစ်တဲ့အတွက်အရန်ကောင်းတဲ့ investment ဖြစ်သွားပါဘူးနော်အပေါ်ပစ္စည်းအကုန်လုံးဆိုလို့ရှိရင်ဒါနေကြီးကို PR gift တွေလက်ဆောင်ပေးရတာအကုန်လုံးနေကြီးတေးချားလေးတင်းတယ်ခါကြာလို့ရှိရင် review မပေးနိုင်တဲ့ပစ္စည်းရှိပါဆိုအရန်များလို့အငန်းလက်ဆောင်နေတာပေးရမယ်ကိုပေးနိုင်တယ်ဆိုလဲကိုပေးရပါနော်အဓိက main key ဆိုတော့နှစ်ခန်းနေရတော့ဘယ်နှတောင်းဝဝမပြီးဆုံးနိုင်တော့ဇလန်းပါနော်ဆိုနေဒီ eye shadow တွေ eye shadow အလွတ်တွေပေါ့ single chat တွေဒါရီကကျတော့ palette အကုန်ဒီချိုးပစ္စည်းတွေကဒိမ့်နေလားဆိုတော့အကုန်ပြစ်ရတယ်အဲ့ဒါကြောင့်နေဒီကောင်မလေး assistant ကောင်မလေးကလုတ်ပေးတယ်အကုန်မှတ်ထား toothpaste skin care ဆိုပြစ်တယ် mascara ဆိုအကုန်ပြစ်တယ်နေကြ daily ရေးရေးထားတက်တယ်လေမတုံ့ပြစ်တဲ့ကြားပစ္စည်းဆိုလည်းအကုန်ပြစ်တယ်ဒီမှန်ရဲ့အနောက်မှာဟိုပါလေဒီရောပါဒီနောက်မှာဆိုလို့ရှိရင်နေကြမျက်ကပ်မှန်အရင်ကြိုက်တာအဲ့လိုဘန်ကောက်တစ်ခါသွားလို့ရှိရင်မျက်ကပ်မှန်အများကြီးဝယ်ဈေးတော်ရယ်လေဒီကိုရန်ကကြတော့အလှပဲတက်တာဆိုတော့လေအာခါလဝင်နေကြပြစ်လိုက်တော့မဟုတ်ဆိုအလှဆိုအမြင်နဲ့မတက်ဘူး
ရင်မွေးကြောင့်ပြောရလို့ရှင်တနားလောက်ကြောင့်လေဒီဘာလို့ဆိုတော့နေကြရင်မွေး brand ဆွဲမရှိမူပေါ်မူတည်ပြီဒီနေ့ကိုကအဲ့လိုစိတ်ညစ်နေရဆိုလို့ရှင်ရင်မွေးတစ်ခုရှိအရန်ပျော်နေစီမွေးတစ်ခုရှိလို့ရင်မွေးလေးဆိုပြီးချေအကုန်လုံးအဲ့လိုတင်တာဒီနေ့ဒါလေးဆိုဒီနေ့နေကြ misty ရောဆွတ်ထားတယ်ရတော့လေ။အော်ဒါလေးဆက်ထားတယ်။ဘာလို့ဆိုတော့ဒီနေ့ဒီနည်းနည်းလေး main ကလေးဆက်နေလေဒီခံစားရတယ်။ဝင်ပါတော့။ကြည့်ရလေးဆက်ထားတယ်။အဲ့ဒီ make up ။ဒါရောနေကြီးရဲ့စပင်ပေါင်း3,600ပါတော့။အကောင်လုံးကမေးဘာလို့စပင်လူတက်တာလဲဆိုတော့နေကြီးတို့ကစပင်လူတက်တာအရန်စပင်ပေါ့ဆိုတော့နေကြီးစပင်ကတော်တော်လေးပဲရှိရောပြီးတော့အရန်စပင်ဆိုတော့စပင်ကပြည့်စည်ရပြီးတော့မနက်တိုင်းကျတော့ကိုကပုံလည်းမသွင်းနိုင်ဘူးသွင်းလည်းမသွင်းတော့ဘူးဆိုင်းလည်းမသွားနိုင်ဘူးအဲ့တော့စပင်တို့ကနေကြီးတက်ဆိုစပင်လူလေနေကြီးကောက်ဆွလိုက်တယ်ပြင်ဆင်ပြီးဒါနေကြီးဟာတော်တော်များများပါနေကြီးစပင်တို့ဆိုတော်တော်အကုန်ကြခံပြီးစုရယ်စပင်တို့တစ်ခုတစ်ခုဈေးကလည်းမနေဘူးလေဒါပေမဲ့သူတို့ရဲ့ quality ကလည်းအရန်ကောင်းနိုင်ပြီဟာအဲ့ဘာလို့ဒီနေရာနေကြီးအယုတ်တွေနမယ်ပေးတာမူရတို့ဒူစာတို့နီလာတို့မာယာတို့မမေကအရန်စိတ်ဆိုတာနေယုတ်တွေကိုကုချက်ချင်းဟိုဘက်လက်တနမယ်ပေးတာအရန်လှတော့နောက်ပိုင်းဆိုမျက်နှာတို့ပါတက်ပေးဖို့လုပ်နေကြီးပတ်ဆိုင်ဆိုလို့ရှိရင်တော့အမ်ဘယ်လိုပြောရမလဲကွာဥမာဒါဆိုလို့ရှိရင်ဒါ Gucci ကဒါဂျပန်သွားတော့ဂျပန်နိုင်ငံကိုပဲရောင်းတဲ့ exclusive ပေါ့နော်ဒါဆိုလို့ရှိရင် DG ဒါပေမဲ့ DA ဆိုလို့ရှိရင်ဒါ Zara 9000ကျော်လောက်ပဲပြရတယ်။ Niji တော့က brand ဆိုတာကကိုကြိုက်တဲ့ဟာကိုပဲတဲ့။ဒီဟာကြီးဝယ်ပြီးတော့မှ Niji ရဲ့ Gucci ကိုင်းနေဆိုတာထက် Niji ကိုင်းတဲ့အိတ်ကလေးကလှလိုက်တာလို့ပြောတာကိုကြိုက်တယ်။ Niji style ဆိုတာကိုကြိုက်တယ်။ဘာလို့ဆိုတော့ Niji ကြောင့် Gucci ကိုနာမည်ပိုမကြီးစေချင်ဘူးကွာဒီလား။ Niji ကြောင့်ဟော तू ကဟိုဟာကြီးဝတ်တယ် ၊ DA ကဝတ်တယ်ဆိုမဖြစ်စေချင်ဘူး။brand ကိုနေကြီးအလကားမကြောင်ညာပေးချင်ဘူးကွာဒီလားပြီးတော့ဒီလိုမျိုးလုပ်လိုက်တော့ဟာတော့ဈေးကြီးတာကင်တာဆိုရဲဟာယူနေကြီးမမြင်စေချင်ဘူးဒါကြောင့် brand တော်တော်များများဆိုလို့ရှိရင်အဲ့လို logo တွေတိတ်မပါနေကြီးပို့ဝဲဒါဆိုလို့ရှိရင်တိတ်မသိတာဘူးသူကမသိပြောမှသိရဒါပေမဲ့ဟိုကိုတွက်ကကြတာဒါကိုကကြိုက်တာ fashion ဒီလိုမျိုးပစ္စည်းကို collect လုပ်တဲ့လူတခုနေရတာစုတာပေါ့နော်ဒါပေမဲ့အဲ့လိုဟို Gucci ရော LV ရောအဲ့လို logo ကြီးနေတာဆိုနေကြီးမကြိုက်ဘာလို့ဆိုတော့အလကားနေသူ့ပစ္စည်းလည်းဝယ်ရတယ်သူ့လည်းကြောင်ညာပေးလို့ဖြစ်တယ်ပေါ့နော်ပြီးတော့ဟိုပြည်တွင်းမှာကြတော့လေဒီလိုမျိုးနိုင်ငံခြားပစ္စည်းရလဲတရုံလည်းမရောက်သေးဘူးနိုင်ငံခြားသွားပြီးဝယ်ရတယ်ဆိုတော့ဟာယုံကြီးမဖြစ်စေချင်ဘူးအင်ဂျီရေပေါ့အင်ဂျီတွေကတော့အာညီကြီးကဘယ်လိုလုပ်ထားလဲဆိုတော့ဒီနှစ်တန်းဆိုလို့ရှိရင်ဒီကောင်ဆိုလို့ရှိရင်အပေါ်ပိုင်းနေပေါ့အပေါ်ပိုင်းနေဆိုလို့ရှိရင်လက်ပြက်တွေပါမယ်လက်တွေပါမယ်လက်ရှည်ပါမယ်အကုန်ပေါ့နော်အဲ့ဒါညီကြီးကအကြောင်းနဲ့ခွဲလိုက်တယ်အဲ့တော့ main clay တော်တော်များများမှာပါလဲဆိုတော့အကြောင်းကအမဲရောင်နဲ့အဖြူရောင်ကအများဆုံးရှိကြတယ်။အဲ့တော့နေကြီးကအမဲရောင်နဲ့အဖြူမဝစ်ဖြစ်အောင်အပေါ်မှာတင်ထားတယ်။အဲ့တော့အမဲရောင်နဲ့အဖြူလိုချင်လို့ရှိရင်နေကြီးကနေကြီးမှာခုံလေးရှိခုံနဲ့တက်တက်ယူရတယ်။အဲ့တော့မဝစ်ဖြစ်တော့ဘူးကွာ။အမဲနဲ့အမဲနဲ့ဖြူမဲနဲ့ဖြူသူများရဲ့အတွက်အဆင်ပြေမယ်နေကြီးကကြာဒါ professional career တစ်ခုအနေနဲ့လုပ်နေရဖြစ်တဲ့အတွက်အမဲနဲ့အမဲဝစ်ပြနေလို့မရဘူး။ကိုယ်ကကြည့်လိုက်လို့ရှိရင်လူတွေကနောက် trend တစ်ခုကဘာဖြစ်မလဲနောက် fashion တစ်ခုကဘာဖြစ်မလဲဆိုတော့ကိုကအဆင်ပြေနေနေရမှာဖြစ်တဲ့အတွက်ပို့ပြီး effort တမင်တက်တက်ထုတ်တာ။ဘသူမစွားတော့နေကြီးလည်းအမဲပဲဝတ်လိုက်ချင်တာပေါ့နော်ဒါပေမဲ့ဩအယောင်လေးနဲ့ဝတ်လို့ရှင်လူတွေပူကြည့်မယ်ဩသူတက်တက်ရက်လေးဝတ်တာပဲငါတို့လည်းအဲ့လိုတက်တက်ရက်လေးဝတ်မယ်ဆိုစိတ်လေးဖြစ်အောင်ဆိုနေကြီးတမင်တက်အလုံး color ဆိုအောက်မှာထားတယ်ဒီစကတ်တွေအောက်မှာထားတယ်ဘောင်းမီတွေပေါ်မှာထားတယ်အဲ့တော့ color တစ်ခုတွဲပြီဆိုလို့ရှင်နေကြီးအဲ့လိုမျိုးဒီခန်းထဲကိုလာပြီလို့စောက်စိန်လိုပဲဘယ်ဟာကြင်ကောင်းလဲဘယ်ဟာတွင်ကောင်းအဲ့လိုကိုင်နေဟိုကကိုင်နေပြီးကွက်ကိုတွဲကြည့်ရဲအဲ့လိုပြီးမှဝတ်ကြည့်ရဲအရင်တော့ဆိုလို့ရှင်ဒီလိုမျိုးအင်ဂျီတွေကိုခောက်ထားလေခောက်တော့ဘာဖြစ်လဲဆိုတော့ဆွဲထုတ်လိုက်ဝုတ်ကြည့်လိုက်ဆွဲထုတ်လိုက်ကြအိမ်မအောင်မပလူပြင်းနေရတယ်အခုတော့လုံးပြေတော့အခုကျဂျေကလေးနဲ့ကြောက်ထုတ်ကြည့်ရင်ဒါလေးနဲ့ဒါလေးနဲ့လိုက်မလားသူလိုက်ကတ်ကတ်ပြီဆိုမှကြိုက်မှထုတ်လိုက်တယ်ပေါ့နော်ဒါကတော့တော်တော်အဆင်ပြေရယ်နေရာတော့နည်းနည်းလေးပူပေးရအောင်ပေါ့နော်ဒါပေမဲ့တင်းရတာလည်းအဆင်ပြေရယ်ကြည့်ရတာလည်းအဆင်ပြေရယ်ဒါဒီအပေါ်ကအခုတော့ငါဝယ်ထားတာမတော်တော့တော်တော်လည်းရှိနေမှာပေါ့နော်မတော်တော့လို့ရှိရင်ဒါပေမဲ့ကိုလူကဘာဖြစ်လဲဆိုတော့တချို့အင်ဂျီဆိုနေကြီးခံနေရတည်ရတခါပဲဝတ်လို့ရတယ်အဲ့ဒါရင်းနှမျောရပဲရင်းနှမျောရခိုင်ကြလို့ရှိရင်ဒူအကင်းဆိုင်ဘူးဆိုပြန်ဝတ်ချင်တယ်ဒါပေမဲ့စိတ်ကမရအောင်လေဘာပြောကိုပွဲတက်ပြီဆိုတာနဲ့ကိုပရိသတ်တွေကနေကြီးဘာဝတ်မလဲဆိုပြီးစိတ်ဝင်စားကြတယ်ဟမ်နေကြီးကအရာကြီးပြန်ဝတ်လာဆိုမကောင်းလေဒါ brand ဘက်ကလည်းမကောင်းကိုဘက်ကလည်းမကောင်းပါတော့အဲ့ဒါကြောင့်တော်တော်များများဆိုလို့ရှိရင်အထူးသဖြင့်ဒီလိုပွဲတက်အင်ဂျီပေါ့ပွဲတက်အင်ဂျီဆိုလို့ရှိရင်နေကြီးတခါပဲဝတ်ပြီးတော့အရန်ကြိုက်ပြီးတင်ထားရပစ္စည်းအများကြီးရှိတယ်ဒါကတော့အကုန်လုံးစိတ်ဝင်စားမယ်လို့ထင်ပါတယ်ဒီဟာနေကြီးတခန်းလုံးမှာအကြိုက်ဆုံးနေရာလေးပေါ့။ဒီကနေကြီးလဲပါအောင်မယ်။ဒီကဖနက်ဆူရအရင်ဝါသနာပါလေ။ဒါပေမဲ့ဖနက်တွေကလည်းအခုခုနပြောလို့ expiry date ဆိုတာရှိရတယ်။အထူးသဖြင့် leather တွေပေါ့နော်။အဲတော့ဖနက်တွေဆိုလို့တစ်ခါတစ်ခါသူများကိုပေးရမယ်ဆိုအရင်အစိတ်မကောင်းဖြစ်တာ။အဲဒါဒီဖနက်လေးကနေဒီခုရှိရဲ့ဖနက်တွေပေါ့နော်။
ဒီကအစားရအဲ့လိုဖလက်စင်ဆိုရင်အဲ့လိုဆိုင်မှာတွားရွေးရပုံစံမျိုးလိုချင်တာလေဒီနေရာလေးကတကယ်ဆိုတာရေချိုးကန်းရေချိုးကန်းကိုအကုန်လုံးပြင်ပြီးတော့ဖလက်စင်နေရာလေးချုပ်ပြန်လုပ်ပေးရအောင်ဖလက်တွေဆိုလည်းအဲ့လိုပဲညီကြီးမဈေးတော်ရလည်းရှိရဈေးကြီးရလည်းရှိရအဓိက brand ဆိုတာထက်ညီကြီးကြိုက်တဲ့ပစ္စည်းစုံတွေကြောက်ဝယ်ရပဲအဲ့ဖလက်ဆိုရင်တောက်ဖလက်တွေလည်းဝတ်တယ် sneakers တွေလည်းဝတ်တယ် gym တွားဖလက်တွေလည်းဖလက်ဆိုလည်းအစုံဝတ်တယ်အဲ့လိုမျိုး design တစ်ခုတည်းကိုတည်တန့်ကြိုက်တာတော့မရှိဒီဖလက်တွေကတော့တောက်ဖလက်တွေပေါ့ဒီတောက်ဖလက်တွေမှာတော့ဒီ brand ဆိုတာများတယ်တောက်ဖက်ကြတာလေ main key လေးဖြစ်တော့အဲ့လို brand နည်းနည်းကြီးတာလေးဆိုရင်ကိုတက်နိုင်တဲ့ဟာလေးစုစုပါတယ်ဖက်နဲ့တရားဒါရနေဒီ gym သွားရဖက်နဲ့တွေပေါ့ဒီပေါ်ဖက်နဲ့လေးတွေကကြာလို့မျိုးထားသွားထလာလေးဆိုအဆင်ပြေအဓိကကို slipper မစီးပြစ်အောင်လုပ်တာ slipper စီးလို့ရှိရင်ဟိုဘယ်လိုပြောမလဲတခုခုလိုနေလို့ခံစားရကွာကို့အနေနဲ့ကကြာလေဘာလို့ဆိုဒါကို့အလုပ်ဆိုတော့ slipper မစီး loafer တို့အဲ့လိုဒီလိုလေးနေစီးပြစ်တယ်ပြီးတော့ဒီလိုဖက်နဲ့လေးလေးတွေစုပြစ်တယ်ဒါလေးကတော့ဒီဖက်နဲ့နေရာတော့မနှစ်က New York Fashion Week သွားရင်းနဲ့အရန်ပေါက်သွားပါဘူးဒီနေ့ကအကြီးဟိုဘက်ဒီဘက်ပြောင်းမြန်စီးခဲ့ရလေဘာလို့စီးခဲ့ဟုတ်တကယ်ဆိုနေကျ2ဆောင်2ရက်လေ2ရက်အဲ့တော့နေကြီး style မှာ LV မှာနေကြီးသွားစီးကြည့်နေတဖက်ကိုနေကြီးတရံစီးရယ်ပြီးတော့ဒီဘက်တရံကိုနေကြီးစီးကြည့်ရယ်စီးကြည့်တော့တကယ်တော့အယောင်ရွေးရပါတော့အဲ့တော့ရွေးနေဘယ်ဖက်နဲ့ယူရမှာမသိ2ရက်လုံးယူရဆိုပြီး2ရက်လုံးယူလာပြီးတော့နာရောနှမျိုးစီးရဆိုပြီးအဲ့လိုမျိုးစီးလိုက်တကယ်တော့ကိုယ့်ကိုယူပြီးစီးရပါတကယ်လို့သာလူတွေပြောမယ်ဆိုရင်ခံရမှာပဲဒါပေမဲ့အပြောခံရတာထပ်ပေါက်သွားပါတော့ဖက်နှက်ကိုအဲ့လိုနှစ်ယောက်စီးရဆိုပြီးတော့ကြိုက်ဆုံးဖက်နှက်ကဒီဖက်နှက်လေးပေါ့ဒီဖက်နှက်လေးဝင်တော့ခြေတုံးကြက်တုံးနဲ့ဝင်လာပြီးတော့စီးလည်းမစီးဖြစ်ပါဘူးတောင်းကရှစ်လက်မှာကိုယ်လက်မှာလောက်မြင်တယ်အဲ့ဒီဖက်နှက်လေးဆိုအရင်ကြိုက်တယ်ဒီ brand နဲ့အရင်ကြိုက်တယ်ဒါပေမဲ့ဈေးညာဈေးလည်းကြီးရပါတော့အဲ့တော့ဒီကဈေးကြီးဆုံးဖက်နှက်ကဒီထဲမှာဈေးအကြီးဆုံးဖက်နှက်ဆိုလို့ရှင်ဒီစိတ်တွေဒီဖက်နှက်လေးနဲ့တွေ့ဒီဖက်နှက်ကတော့30လောက်ပါမယ်နဲ့ဖက်နှက်လေးကဈေးအကြီးဆုံးပေါ့ကျန်တဲ့ဟာရအဲ့လိုမျိုးဒီတော့ကအရာရာဒီခန်းလေးမှာပြည့်ပြည့်စုံနေအဲအဲ့တော့ဒီခန်းလေးကို renovation လုပ်လိုက်ရတယ်လေအရန်ချိန်နေတယ်ဘာလို့လဲဆိုတော့ဟိုဘသူဘဲအိမ်မဆိုးပေါ့နော်ကြီးဒီနေကြီးထက်အိမ်ကျဲတာပဲဖြစ်နေကြီးထက်အိမ်ကျင်းတာပဲဖြစ်ဖြစ်အိမ်မှာတက်တက်ရဲလေးရှိတာတစ်ချက်ကိုယ်စိတ်ကိုယ်ကိုအရင် relaxing ဖြစ်စေရလို့နေကြီးခံစားရပြီးတော့စိတ်ကိုပို့ပြီး motivation ဖြစ်စေရပါနော်နေကြီးဒီနေကြီးကဘာလေးမှာနေကြီးအရင်ပြောရဲအဲကြောင့်နေကြီးအပြော်ရုံနေကြီးကူးဆက်စေခြင်းနဲ့စိတ်နဲ့တာနေကြီးဒီဗီဒီယိုလေးလုပ်ပစ်လိုက်တာပါသူကတော့ဓာရီဓာရီဖြစ်တယ်ဆိုရင်နေကြီးကြွားဝါခြင်းလည်းမဟုတ်ပါဘူးဒီခန်းဒီအကုန်လုံးနေကြီးပြင်တာကတော့နေကြီးရဲ့နေကြီးဖြစ်ဖြစ်ရဲ့ပြီးတော့ double h and associate ဆိုတဲ့ company နဲ့နေကြီးကိုပေါင်းပြီးတော့ပြင်ပစ်တာပေါ့နော်နေကြီးလိုချင်တဲ့ design လေးတွေကိုနေကြီးတို့အပ်တယ်သူကလည်းနေကြီးအကောင်းဆုံးဖြစ်အောင်လုပ်ပေးရဲ့အတွက်နေကြီးလည်းဒီ double h and associate ကိုကျေးဇူးများကြီးတင်တယ်လို့ပြောချင်ပါတယ်အာဒီအိမ်လေးကပို့ပြီးတော့အိမ်လေးနဲ့တူရတယ်နေကြီးခံစားရပါတယ်အခုလိုလာပေးရဲ့ MC ပရိသတ်ကြီးရောလာကြည့်ပေးရဲ့နေကြီးရဲ့ chili စီကိုနေကြီးကျေးဇူးများကြီးတင်တယ်လို့နေကြီးပြောချင်ပါတယ်နောက်ကျော်လို့ရှင့်လဲအိမ်လာလဲပါလို့ပုံးလေးရောကျိုးဆက်ပါလို့အဲ့အစပြန်တော့မယ်လိုက်ပို့ပေးရမှာပေါ့။နားလဲလာလဲပါ။အိမ်မှာရဲရှိပါရဲ့ဘယ်လိုမှမတော့။ကျွန်တော်ဘော။တာ။